어떻게 싫어도 지면 듯이 뒤서 네 여생 약간 예친구 야야다이 레토네 마사타오베니 뼈위 먹고나이 할렐루야 Thank you Lord Halleluya Thank you Lord 이성수다운 친구들 그룹이야 제주로 치마마이 Tia kuro tatmi ne piala bi tui song kui pere kuro nama bauji basero. Ike ru tui song bi pia wukui wupiu yung tetem hubene ateshi ne kuro ye nukubado. Tia suka hu chana bi ateta ma an opwe kaunji mingla kanzaya seba. Tru ateta ku piu pin piangle pero nukubado piserongwa. Te doaro ayare piala bi shimpian sero nukubado piserongwa. อีนุกบัตโตก็ไม่มีในมัจฉานะอ๋อน้าเลมุล้วยเสมยะอะลงสงฆ์จรุงเยชูนามะเนี่ยฉีหนองเผยชาไปบ่าอีกรอพะตาอ๋องาอเนเนี่ยกูรออะตงปิ่ดอมุบ่าตันฉีหนองวิญญีโนพะยากออะขวินไปบ่าอีเยชูนามะเนี่ยนุกบัตโตสุตองสักกะอะนะมะเนี่ยกูรอพะว่าจรอเนเนี่ยจ้างสายเลเนชิน นกบัตโตตะคู่อันนี้เนี่ยเป็นดิญะโหจ้ามาไม่เข้าบ่าวุโลจ้างสายเลเนชินตะคู่อันนี้เนี่ยฉะปะผู้หลอกจนเราเอาจ้างสาไม่ตัดบ่าวุโลตามแม้ดิญะจนอัตถิชินเนี่ยพญาทิขิยะสกาโกดิโนอายุสิได้เนี่ยอัตถตาเทมาเทไปฉินเนี่ยไอ้น่ะจ้อง อีนุกบัตโตผู้พญาทิขิยะสกาโกหน้าท่องเนี่ยเฉยมาตะชาคิสสะริโอดิเฉยมากองเทียขณะทุบทาไล่บาปิมาฟงฟงกูอาตันเป้ปิมาโหเมสเสจบ่เนาะโหคลิดิคลิไม่ลงมาเนี่ยดับบုံไม่ย้ายบาเนี่ยวิดีโอไม่ย้ายบาเนี่ยตะชู่พญาจ้องลาไปไลฟ์ลื้อเนี่ยหลูดิชื่อเลยเนาะวาตนาละเอ้อนี่ไม่ลงบาเนี่ยโหลพี่มาเลยจรเอ็มซี ออนไลน์ကိုကြည့်နေနိုင်ငံတကားလူလည်းဒီအချိန်မှာတစ်ချက်ကလေးအာယုံစိုက်စေခြင်းတယ်။တင်ညာတင်းရအသက်တာပြောင်းလဲတော့မှာဖြစ်တယ်။တင်ညာတင်းရအသက်တာမှာတကယ်ကိုမမြင်ဖူးတဲ့အရာတင်းတစ်ခါမှမျောလင့်မထားတဲ့အရာမဖြစ်နိုင်တဲ့အရာကိုဖြစ်စေမဲ့အချိန်တစ်ခုဖြစ်တယ်။အဲကြောင့်လည်းနေဂယုစိုက်ပြီးမှအဲနားထောင်စေခြင်းတယ်နှလုံးသားကိုဖွင့်ထားစေခြင်းတယ်။ อัตถิชินเนี่ยพญาจนกูบาเปล่ามาเลยอัตถิชินเนี่ยพญาดีเนี่ยจนอัตถ์บาลุบไปมาเลยสู่แล้วเหมียวลิ้นเช่นเนี่ยดีเนี่ยอนาถองเสร็จชินเนี่ยพญาเจ้าก็ตะบัดตะคาลาดาไม่หุบเป็นเนี่ยนกบัตโตกูหน้าท่องไปคุณอายะเลยล่ะดีเนี่ยนกบัตโตก็พี่มาเสียแล้วโหยกกูก็หาตะหลูหลูบาหลูเพิ่นอ่ะอมอนี่เปียดว่ายอดีตะปัดลุหมอแค่ได้อย่างเลย เสียเยกูยูกายะอายุกูจีบีวะอโมเปียดว่าเนี่ยดีเนี่ยนกบัตโตอ่ะคุณอ่ะตะเกยยะเลยจม้ากูเปียวดุลุเว้ยจนกูเปียวดุลุเว้ยตลอดไต่ใส่เลยสู่ได้หาเลนเนี่ยเว้ยจนเราเนลาได้อฉิงเนี่ยอะยังมะเนี่ยเว้ยไอ้จ้องจนเรานกบัตโตหน้าถองเนี่ยเฉยมาดีจ้าน่าเนี่ยนกบัตโตหาจ้าน่าเนี่ยนาเล็กขันเนี่ยณรงค์ตาโกตะเกยอโจเป้เนี่ยนกบัตโตผิดเนี่ยดีญะติอัตตะตาตะเกยกูเปียงกูเปียงเล่มายะ ဒီညတင့်ရဲ့အသွေးအခေါ်တွေကအစခန်းစားချက်ကအဆုံးပြောင်းမရမယ်ဒီနေ့တင့်ရဲ့အသက်တာထုကူထူချမရမယ်အဲ့လိုမျိုးမပြောင်းလဲဘူးမထူချဘူးဆိုရင်ကျွန်တော်ဒီမှာချွေးတလုံးလုံးနဲ့ပြောတာကျွန်တော်လုံးဝမကျင်တတ်ပါဘူးလို့ရှင်လုကာအခန်းကြီး၈ကျွန်တော်မနေ့ညတမောဘန်ကပီမှာဆရာသူကြာနဲ့စကားပြောတယ် ที่มีสาจ่ะเนาะจนอตินดาฤดูมันเป็นเนี่ยนิงฤดูเนี่ยมาคุณอาเป้ฉินเนี่ยแอนคอร์เรจเมนต์ของไอ้นี่ลูกจนเปล่าฉินเลยลูกเสียดออุตุจาอุเมเปล่าได้ฉินมาพระทิเคนิงก็เปล่าค้านให้บ่มสู่เปล่ารู้ยามาเลยโอเคสุบิจนมเนี่ยอิ่มเปลี่ยนตัวเลยจนทุ่มเหยอาจารย์ก็จู้ซ้ําพี่ผัดเลย ไม่อยากผู้ศีลูกอาคันที่ 10 ก็ตลอดลําพี่เดียวผัดแล้วว่าใส่มนต์ซาวดีเตียฤดูจนคร่าๆฮ้อเนี่ยพี่
မဟုတ်ချင်ဘာဖြစ်ဘုရားသခင်ကျွန်တော်ကို confirm လုပ်မှရမယ်လို့တကယ်ကိုဘုရားသခင်ဒီနေ့ဒီနှုတ်ကပတ်တော်ဟောမယ်ဆိုရင်ကျွန်တော် confirm လုပ်ပေးပါလို့ကျွန်တော်နည်းနည်းဒုံဝဲတယ်အဲကြောင့်ဘုရားသခင်ကျွန်တော်တည့်တည့် confirm လုပ်ပေးပါလို့ဒီနေ့ဒီမှာထိုင်နေချိန်မှာဆရာတူကြာဒီချမ်းစာကိုပဲတကယ်ကိုသူပြောချသွားတာဖြစ်တယ်နဲ့တခါတည်းစာရေးပြီးစင်ပေါ်မှာကျွန်တော်ပေးလိုက်တယ်ဆရာကြီးလို့ကျွန်တော် confirm ရပြီလို့အဲကြောင့်ဒီညနေကျွန်တော်ဒီအကြောင်းကိုပြောဖို့ပြောတော့မယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောဖြစ်သွားတယ်ရှင်လူကအခန်းကြီး၈အငယ်53ကနေ58ရှင်လူကအခန်းကြီး၈အငယ်53ကနေ58အထိအတူတူကဖတ်ဆက်ခြင်းနဲ့တွေ့ပြီလားတွေ့ပြီဆိုရင်တစ်ချက်တော့ကျမ်းစာထဲမှာစစ်ကိုလွတ်ထားမြအတူတူကဖတ်ရအောင်ဒီနေ့တော့သူအခါ30နှစ်ပတ်လုံးသွေးသူနာဆွဲတော်ကြောင်းဥစ္စာရှိသည်များကိုစေတမတို့အားပေး၍ကုန်တော်လေအဘေစေတမလက်နဲ့မြချမ်းသာမရနိုင်တော့မိမသက်ရောက်သည်နောက်တော်တို့ချင်းကပ်၍အဝတ်တော်ဤဘဘွားကိုတို့သည်ဖြင့်သူခနာချင်းတွင်သွေးသူနာပြောက်လေယေရှုကလည်းငါကိုအဘေသူတို့သည်နည်းဟုမေးတော်မူလေလူအပေါင်းတို့သည်ရင်းလတ်တော်ပေသရုမှစ၍သူ၏အပေါင်းအဘော်တို့ကသခင်လူစုဝဲတို့သည်ကိုတော်အားတိုက်မိကြသည်ဖြစ်၍ငါကိုဘေသူတို့သည်နည်းဟုမေးပေါ်မူပါသည်တကားဟုလျှောက်လေယေရှုကဇုံပြောက်တော်သူသည်ငါကိုတို့နေပြီငါကိုမှတကိုးထွက်ဒီကိုငါသိဟုမိန်တော်မူ၏သူမိမသည်မိမိပုံချောင်၍မနေနိုင်ဒီကိုသိလျှင်တုံလုံးနဲ့လာ၍ဘဲချောင်းချောင်းတို့ဒီကို၎င်းချက်ချင်းချမ်းသာရဒီကို၎င်းလူအပေါင်းတို့ရှင့်မှာပြတ်ဝုလက်ကြားလျှောက်လေကိုတော်ကလည်းငါသမီးမစိုး၏နဲ့တင်းယုံကြည်ခြင်းဖြင့်တင့်အနာကိုငြိမ့်ဆွေပြီးငြိဝတ်စွာသွားတော်ဟုမူ၏ရောက်စီတဲ့ကိုဖျားရှင်ကောင်းချီးပေးပါစေဒီရနုကပတ်တော်ကိုအနာငြိမ့်ဆွေတော်ဖျားလို့ကျွန်တော်ကောင်းဆင်ပေးချင်ပါတယ်ဒီရှင်လူကာမာသဲမကုလူကာယောဟန်တို့ဆနော့တစ်ဂော့စပယ်လို့ခေါ်တယ်တို့ဆင်သူယူမားလေးတွေဖြစ်တယ်ဒီအရာတွေဟာဒီမာသဲမကုလူကာယောဟန်ကသူကလူကာကဖယားသခင်သူ့ကိုဖွင့်ပြတဲ့အရာမာသဲမကုလူကာယောဟန်ဒီလေကဖယားသခင်ရဲ့ဖွင့်ပြခြင်းကိုသူတို့ကမှတ်တမ်းတင်ထားတဲ့ကျမ်းစာတွေမဟုတ်သခင်ဖယားယေရှုဖယားရဲ့နှုတ်တော်ထွက်စကားကိုသူတို့ကရေးထားတာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းအဖြစ်ရေးထားတာမို့နှုတ်ကပတ်တော်ရဲ့အရှင်ဖြစ်တဲ့ယေရှုဖခင်ရဲ့နှုတ်တော်ထွက်စကားကိုမှတ်တမ်းတင်ထားတဲ့အရာတွေဖြစ်တယ်။အဲကြောင့်သူ့ကို synoptic gospel လို့ပြောထားတယ်။ဒီမှာပါတဲ့ဟာအခုဒီအရာမာသဲအခန်းကြီး9မှာလည်းပါတယ်၊မာကမှာလည်းပါတယ်၊ဟောမာကုမှာလည်းပါတယ်၊ယောဟန်မှာလည်းပါတယ်။သူတို့တပြိုင်တည်းပြောတဲ့အရာကပါလေဆိုရင်ယေရှုဒီဖခင်သခင်ရဲ့တားတော်ဖြစ်တယ်ဒီတစနေနေပလုံတွေးတွနာဆွဲတယ်မိမနဲ့မသွိခင်လဲမှာအဖြစ်အပျက်တစ်ခုဖြစ်သွားတယ်ယေရှုကကိုလူတယောက်လာခေါ်တယ်တရားစီရမူလို့ခေါ်တယ်တရားစီရဆိုရင်ကျွန်တော်ဒီကျွန်တော်တို့ဖြစ်နေအဲဒီဂျူးတွေရဲ့ထုံးတန်းစင်လာမှာတော့စနီဂော့လို့ခေါ်တယ်။တရားစီရဲ့မူဟောကျွန်တော်ဆိုဆေးအင်ဟွမ်ဆေးပူဇံပေါ့။ဒါဓမ္မအမှုတော်ဆောင်ဖြစ်တယ်။လူတွေကိုဖယားသခင်ရဲ့တရားစကားကိုပြပေးတဲ့ဆရာဖြစ်တယ်။သူတမီအသက်7နှစ်ရှိတဲ့တမီတယောက်ကသူကယောဂအဖြစ်ရှာမရပဲနဲ့တေခါနီးနေပြီ။အသင်ကြီးနဲ့တမီးအတွက်လာခေါ်တာဖြစ်တယ်။သွေးသူနာဆွဲတဲ့မိန်းမအတွက်လာတာမဟုတ်ဘူး။အဲ့ဒီတရားစရက်ကလည်းသူ့ကိုသူ့ကိုတွေ့တာလည်း
tu akho kanchilo la ram ho bu yua te yua ma an o phwa mu pyu bi na su ri go nin thauk de a chein ma lu ri ga tu ye namit lakkhana go ma chai lo tu go maung thauk de a chein phit de ai di a chein ma taya zye mu ne tui de taya zye mu ga tu go takhe chin naw tami de kha ni bi ai yo ko ro lai bi su taung pe ba la kho de ya de Yeshu Payaya, two years, the water Bavauga, Tirotu, Pianchi Zebu, Pildotu, Shabu, Loka, Lusa, Di Lacane Payapide. Air young Badu Coco Lide. Mujude to call a lide, one in it to call a lide, Anna Yoga Shide to call a lide, Nya call a lide, Mane call a lide, Jai de a chain call. Nesse Lena ye to go call Luya Payapide. Edilu Tuane Achema Lama Mima Dia sounded. Edi Mimaga Senenipalo Tweetuna Swede Tweetuna Swede. Genorum Amute Media, the board, the bar, while last saying the Mada Lare Achema, and a Maya Dobene Tweety, even need I sin. Nay, thy need, thy need, thy. ตุ้ยชินเนี่ยไอ้หลอนนั่นเนี่ยตุ้ยกูนี่ใดนี่ใดตัวอัตชินเอาอย่างเนี่ยดีเนี่ยคิดหลุมอยู่โหจนเราได้บาดบาดไม่ใช่ปูจนเรามีแล้วเนี่ยจนเราไอ้หนีมวยตัวอ่ะสรบาปยาเนี่ยจนเราตั้งจนเราเสียแค่พูดเนี่ยปิกซ่าเลยเนี่ยไอ้ดีคิดไอ้ดีอาคามาบลาวแค่เคเลมาเลยปีมาดีอภิอภิกะติดมวยเดบ มาจาเดบบะเนตะเนอะมาผิดตัวดาบะลาวอะทิหนีเลยสู่กรีกอิมพีเรียลไม่ยောက်เลยกรีกอิมพีเรียลก็ฮู้อเวย์มาดิไอ้ดิเยชูคริสต์ตอมวยพวาละได้อะเฉยมาตูอะโรมันอิมพีเรียลอุกชุบเลยสู่แม้ตูอยากขอกรีกโกโรมันอิมพีเรียลลูกขอเลยกรีกยินเจมูลอมูเลยอะอย่างซิมโพลูเยเยเดสะตงซองมาตะมะติจัมมา อกุลุงกรีกเนี่ยยินเจมูฤลวนมูเนี่ยกรีกอตวยะขอกรีกตะไมกรีกเนี่ยกะเปียฤตัวปวยทรีฤอกุลุงอ่ะกรีกยินเจมูลวนมูเนี่ยอาฉิงผิดเลยだแม้อิมพีเรียก็โรมาหลูမျိုးฤออกชุบละอาฉิงผิดเลยไม่จาได้บุไม่เจนั่นกบะตะไมมาชาลุยะได้ดิเนี่ยอติชื่อเลยไอ้นี่อาฉิงมา ဒီနေ့လူတွေပြောပြောနေတဲ့လူသားယေရှုဟုတ်တယ်လူသားယေရှုကိုယ်တိုင်ပြုတ်သွားတဲ့အမှုဖြစ်တယ်အဲ့ဒီလူသားယေရှုကကောင်းကင်ဘုံမှာနေတဲ့ဖျားသားဖြစ်တယ်လူကမွေးတဲ့ယေရှုမဟုတ်ဘူးတချို့ကပြောတယ်လေ Jesus is nothing နဲ့အဲ့ဒါယူနေတာအဲ့ဒါ พยานทะคินเยต้าดอนเนาะชิยอห์อาคันจิตออเงเสชอมมาพัดฉิไลพยานทะคินเนี่ยมิมิเนี่ยตะบาดีดอต้าดอโกสุนดอมูดีตายอลอกีต้าดิโกฉิเดเยชูกะพยานต้าเสสิผิดเจ้นซามาดิลุเยต้าเดเยชูหาพยานต้าบ่ฮู้บุลุเปียวเดลุหาแอนติไครสต์เด เอ้าไอ้หลูหาเยชูကိုတော်လန်ပုန်ကန်တော်သူဖြစ်တယ်ဖျားသခင်ရန်သူဖြစ်တယ်အဲဒီကျွန်တော်တို့အမေးတန်းကျွန်တော်တို့ကြားနာရတဲ့တရားစကားတွေကျွန်တော်တို့တမန်တရားနဲ့ချိန်ထိုးဖို့အရန်ကောင်းတယ်အောက်မှာဖတ်သွားတယ်ဟင်ငါ့ကိုဘသူတို့တာလဲတဲ့ဘာဖြစ်လဲကိုတော့ဆိုငါခန္ဓာကိုယ်ထဲကနေတကူးထွက်သွားတယ် လူမှာတကူးရှိလားမရှိဘူးတကူးဆိုတာဖျားစီမှာရှိတယ်ဖျားဖြစ်လို့ပေါ့သူ့ခန္ဓာကိုယ်ကနေတကူးထွက်သွားတာကျွန်တော်အမေးနှံပြောတယ်ယေရှုကလက်ဝါးကားတိုင်ပေါ်မှာအသေးခံတဲ့အသွေးတွင်းပြီးနောက်ကျမ်းစာလာတဲ့အဲ့ရှင်ပြန်ထမြောက်တဲ့နောက် တခုပဲလုတ်သွားတယ်လို့ပေတရုတို့กินထားတဲ့ငါးကင်ကိုဂါလဲအိုင်မှာယူစားပြီးပြန်သွားတယ်
tu ye jima soro nemi le khana re akong lunga le wa ka dai bo ma tet khin ma lut twa de aya re tet tet phin le chan di ne khin ma owa da re imadan su nyi de khik kala be su nyi da mo owa da le thu ba su nyi de khin ma chan lu cha na de tia saka ba chan lu sin chin bi na thong bo ti ne a chin kala de khu phit de chan lu man yi ma man yi phaya thakin ya tama tia ne a chin thu ya me a chin ni phit de Dinner Pawunchima, General Yungi Chingo, Piacimelu, Amya Song, and General Amaidan Pure, General Taya Hores Ralo, General Tayansi Amlu, Taya Horamolo, Athesine, Payant the Key, and Nukubando, E. Janzama, Maye Tano, Matamatin Tano, Abe Ayaguma, Genoma Bio. Piman out the Hua, D. Janzama, Ye Tabi, Matantin Tareya, Akung Lung, General Yungi. He said to my brother, Payan the kidney, Mane yene nongala, Mapyang little paya pide. Kapama di dole, mascati. Tweetuna, Swene, Mima, Dima, Piao Dwane, Babylon, Matandi in Dandele. Tayazia, Muyeta, she's sepatuajima, two tau. Yeshu Pure, Tedavi, the Lulubia, Yeshu Pure, Tedam Hobu, to eat Pioneta. Lulu Pierre Beauty. Jesus, ye sugar, Lutaba, Jesus is nothing to be Pierre Beauty. A cookie mam ho boo. Ho to a fishing. Loka manere, Kalaka, ye sugar, Pierre Beauty. Tene de Lugu, Mate Bude, Ipione, ye sugar, a treasure, Lulu Pierre Beauchingo Kayan. Emulu, ye sugar, Montulette. I can't imagine my time. Bima, not the me tarn. Luda ye sugar, Ludiawu, did all Lu Talu callu yala. Come here, Timin Sazun Danali Amele. Lule Luga, Mayabu, Juno, Sutangi, Juno. Hey, Nin. Nin Piao Bile Tazan in Lanta Show, Juno, the Kama Lucida Mayabu. The Kama Mayabu. The Kubeyare. Yeshu Namane, Ta Bilan Shoba. Juno, Crito, ye winnie Apin Tama. Yeshu ye winnie Apin Tama. Commando ye winnie Apin Tama, Lujuno, Luna with the Kama Suma Dong Babu. Yeshu Namana Ta! Did the Kunme? Yeah, Yeshu with the Gushila Mashilas or Dichi Langhezan. Near Amuma Lepieta Ludia, she tan like Eddie Yeshu Namaga Payanta Pitisa, joked that day to be on. Eddie Yeshu Gurai. Do you not sweat it? Me money to get up here. Dinner general beyond it. Yeshu ga. Dinya dino a young sidae at that dao. Beyond lay pay me Yeshu pide. Eddie Yeshu lame a chingo. Eddie Mima below song lamely. Dukmya. But she made the poem, she did. Dima Oxa, she did me, Gung no lay. Besia won lemma, my chanda, my yanet, me mad. She did me, Oxa, Gung is with a giant at the tate in it. Wung win in a gong, me mad in it. Good day, good day. She did me, Thailand, Singapore, Malaysia, America, oh, Sila. Europe la, aku kume itu boleh masih, aku kisuh mana, tapi mampiau. Jono tiket ayah tu kupiu piam, payah tu kaya aku masih cai dalam ku, ya narong mampiau. Payah tu kaya aku masih le, bapa mahu le tingbo yuan itu mampiau le, amen. Ayah ya, alungha tu pihak tu kira tema bersih. Pihak tu kira aku ini
매지고 트위비바깟 예수 피아르켄 아퀴시 매지 깔래랑 멜롱 변 뿌이나네 멜롱 하우베 피네네 루롱와 멜앤 피도아래 이름이 더바와고 룬산디 피도 아야 슈퍼네처 더바와 룬 피야 아삐베 디잔자 오마 더바와 짜래 아야 더쿠마 만담디인하우 저놈 파지래 저러루 잔자 오마 더바와 짜래 아야 더쿠미야 시말라 소비 저놈 파지래 더쿠마 더바와 못자오 더쿠마 더바와 짜래 하마시우 아싸 우나이 소비 그바 우잔사 라나네 오 더바와 못자오 에용 저놈루아 더바와의 아테마 시도 두루이 소라 에라오 코라 저놈루아 더바와의 간시마야 디 더바와의 마운이네 아마 저놈루아 아테신도 두루이 모호부 표피아메 저놈루아 디 빠운진 더바와의 마운이 팅충무 아마 아테신도 두루이 모호부 저놈루아 디 더바와의 아테마 아테신도 두루이 피래 이 더바와지 더 쿠룽오 听出罗都瑞撇的阿们哎呀我就能刚刚地铁的彭山鸡呢看见了一下刚刚我们马斯刚表演大文部没乖的雷丹的表情表面马斯刚我哈拉没准备表情表面但是不马路信心表面地培养阿德心的地路刚刚地的地路哈利路亚 예수와스카트쿠메별에에리선네네발롱뚜이뚜나소에레메마나드미띠에용지친디띠에아나고닝세비쩨노레아이누와레범마비마 내내 남이 지레 아디노 선진어 앞에 코마 도아라 마시러 수도 아동칸 카이라 아다탕 딘다노 아딘데 카이라 진어 마텔로라 마티케 강냐 강라마라 에디 시아리 렛디 수당베 나다 강라마라 소비 아공 야후레 벼라니 노 이마 솔로무 벼러 아공 야후레 아공 송네 다메 로마 마 피 ดีจังซางาตมีเตยุงจีชินดิเตอนาโกงิงเสบีจนเราไม่มาหมูรอจนเราอยากจ้าเลยเนาะงายุงจีชินฮะงายอนาโกงิงเสบีงายุงจีชินฮะงายอนาโกงิงเสบีงาบดูโกยุงเลยสรางาติเดอมิซงเยพยาทะคินเยตารอโกงายุงเด เลวากะไตปอมมางาอภิชิติเมียกูยูติวุซองเมมางากูซาอติคันเปโดงากูซาเมวนันตะจูชิคันเปโดงาจิงชิอามิงกะลาอะลุงซองงากูซายูซองตวรทูเยชูกูงายงดางาลูตาเยชูกูยงเนลูมะโหบู งาเบเซียเบโอวาดาเบโปรเฟตเบพุ่นเปียเชกูยงโดตูมะโหบูงาดิเยชูกูยงดาเลวากาไตมาอสิงเตเตตวาเดเยชูกูงายงดาตูเปียวเนเนงาตะมีงาตาติยงจีชิฮาติอนาโกงิงเสบีเดงายงจีชิฮางาอนาโกงิงเสบีโลงาทะคินเยชูเปียวเดงาอนาโกงิงเสบีโลงาทะคินเปียวเด นี่ได้เปียวเลยงาอยู่จีชิงหางาอนาคุณยิ่งเสียบีงาอยู่จีชิงหางาอนาคุณยิ่งเสียบีเปียวเนี่ยเนี่ยเสียงงานเนี่ยฟุ้งเสียงละคุณสามไม่มาลับยาหรอประมาณลูกสุนทรีลูกอดีตไปยาเลยคุณสันนี่เสียงละมาทุกเดือนจ้าบีเนาะเตะตัวไม่นอนเอ็งจะน่าจะขับผม ปีมาตัวเราโอเคป่ะทุกเปล่าจิโน่กองเนี่ยมาปลุกมาหมู่เนี่ยเรามีเอ็ดตัวอายันมีเนี่ยใจเดาเปล่า
mean see you a yam in it, giant the lump yaw, general nodded my macharo boo. Not the king, I did the bawa, tema she did the king, oh boo. Not Piaha, did the bawa, I tell my she did Pia Peter. Tweet to not sweat and mean my own piora, now my pillow, my pioya malay. Piao de surate, hello, matantin, tapeta. Tweet to not sweat and mean my god, to mean Sarala, to put in San Sam, Alu San Sam, Chinole, Alu Sar, Dinet on Saturday. To let him in Sarre, Chinole, let him in Sarre. To let a tete yamanea, Chinole, the yamanea. ตู่ดองเปี่ยวล่ะจนบาผิดลงไม่เปี่ยวมาเลยดีตุ้ยตู่จนบาผิดลงไม่เปี่ยวมาเลยดีซี้โจง่าอยู่จีชิงอ่ะง่าอนาหูเปี่ยวเสียบีจนเอวงอ่ะเนเน่เจ๋อรอจนใจตะหลอกจ้านลุยะง่าอนาง่าอยู่อ๋อง่าอนาขึ้นเลยบีง่าอยู่จีชิงอ่ะง่าอนาหูเปี่ยวเสียบีตุ้ยตู่น่ะซวยเดมีมาหนองเปี่ยวล่ะง่าบาผิดลงไม่เปี่ยวยามาเลยตุ้ยตู่น่ะซวยเดมีมาหนองเปี่ยวล่ะง่าบาผิดลงไม่เปี่ยวยามาเลยง่าบาผิดลงไม่เปี่ยวยามาเลย
swell on it. Nay, lady, Piao, sink or get him. Yonji get it. Elune, Pasaka, you there, Ma Yonji Chiha, Ma and Nago, Yinsevi, so that Pasaka, you there, Atan, Massek him, Nat him, Manet the Eddie Atanjare, Nearly Lady Atanjare, Nyale Jare. In me, madam, ye sure are now purely on a jarre. Nata, Hegon Gumsan, me, you, Gigia, me, two, do, who pian sebi, me, you, Gigia, me, see, who pian sebi, Amen! Elu, swellangera! Eddie, a chain, my lay. Piaudora. You, Piauram home, chim you to Italia. Dicanaguna. Same boy on Neramo. I'm not going to say that you can't die. Maru Google the Pia. See how near a peel, beyond your lamp beat a Pia Pit. Erania, and I yoga of John Bobby. General Mali. Can you be on do the Uber? But some shoe. Dinosia. No, Dinosiano, a moose song. But some machine or a loom, a jump, a loom, pay who peat dinner, peat dinner, say boot the book, pay who peat dinner. Whom say my less say boot the book, the nickname less say boot the book, say the boot the book, a jump, dinner, my yale. And you know, a jump your hole, you know, a jump your a loom, a jump dinner, a basam yale. The choice said, Boot the boot, the Lolo, the Sia, Bessan, met the Lamadis, who I didn't know at 12 Lule, the case she carried. So, General Babia, the Lua Piascan arm, the case with General Say, Boot the boot, such a no dinner. That did the Bureau. Hold the Legua, Mamma, Machia. Gora, Da Yungchile. Tommy, Jack, can you set though? I'm in a sin, Nipma. Tommy, Jack, can you set though? I'm in a sin, Nipma. Nay, a chain eye, mooting die. Nya a chain eye, me die go. Through shema, you ding to mumu. พญาทခင်อ่ะเนี่ยเฉยมามูติงตันอาภิญกั่วกาไปได้อย่าญะเฉยมามีตันอาภิญทุนทาไปได้อย่าตู่หลูမျိုးတွေရှေ့ကနေဘယ်တော့မှမယုတ်ဘူးနိပေါင်း 40 อารุเลเตเรกูรอกูรอผันศีลท่าเรโลจุนอเนมอชจุนอเน
Yoshua ne budu miale lulu cina memecin bau. Tuh dole Yoshua kuro pansin hadulu cina oleh kuro pansin harahula. Tantu aku nyebe ba. Cina pemahaman demokrasi ayam pion ne bi mayamu. Demokrit kiti tema. Di jansama Pitane aku ayeh terkurang mati maya benda tin di lokat ini cuit doa su tin lau nyene lu tin mesir. Amin. Sing sone lu biolo. Tapi lau aku ye pitane apa ya dekin. Kulo tahu kongsi pita. Lucy tahu isyad. Sebut bu tebu biolo ama six hobi di siang gue benda suwi cuit doa la kulo. Maya melu dah bulu tu, kura tahu kau cipe ba, kura bupe tu ni bau lese, bepio bepio, tung bepio bepio lese ngah bepio, kura ni time mana sanya sa, timi mama cuit dia paya, itu asal cina tau mana le, ni siapa minu siapa tu jaru siapa tu miaru timi cuit dia paya, cina akhir tu tau mana benes, alu bede tau lah, tau le timi cuit ba. Cuma lelai dia, ber. Tengok ha lelai, biru MCA lelai. Tahan ni ber cuma nampak tu aja. Cui bahagur, maya bu. Tapi ama maya siapa bahagur. Emak tak habian sabi tu itu na. Ngaji cini, ngaji lungan ku tu buat sebi. Ngaji cini, ngaji pasai ku pangkas sebi. Ngaji cini. Ngai mita suku, timi wasa cuy bi, ngai yuji cini, tak kah pihon yu pihon ya ma, ngai yuji cini, ngai ku inci lala payu bi, ngai yuji cini, ngai ku, suai suai jula nakala aku, ngai yuji cini, ngai ku kongsa cingu tumbu bi, ngai yuji cini, ngai lu ngai ku awmin sebi, ni yau nya yau cino pihon yu pihon ya. Yuji cini macam bima, pihak kita ni mana? Pihak kita lupa bawa yuji mana? Jangan salah ni ni pula. Amin. Cuba Facebook pun ni lora, ya lima dah bayar. Bayar bu, ngaruh Google ni bayar tanpa bayar timah bu. Lu apa yang mah lu siapa sih raw asal kau lu sama, tak tu men. Cina amian itu pula no musang ni. Mana iya le susu matau, si nalo iya thala bi kopi piao bi jenza panen, mima mibu cuma telo macam macam la, lomba tu amu ku. Kuna si nai jenza panen aje mau bu alu alu le aje. Mesti aruye kering tong sama kan. Arun Pongsan, Arun ya hulung tu, hutapira kaya dulu mewe. Cina lu, ikpunau hing tu ya, ni selena ino. Ikpunau hing tu ada tai kung suram sibu, bi sebut tu jangan aru ikpunau hing mewe gua pihaju jare. Dah jero sah jere. Ikpun suram tai kung mu tuibu, tiro tine ludai gua cina cina lah, tai kung suai tira dia mu tuibu. Tak kumpul mata ye ni ada. Cina ru paya amu song ni ya. Atin tadi ten nasa alu alu ya. Amin. Hey, jangan ye lah. Paya tu kaya amu song sah. Atin tadi ten alu nasa alu ya. Paya tu kaya alu ngau kongsi beme. Cabi egan ten sabi. Lu siapa? Asal kong lu deh. Yongji siapa? Asal kong pihak aku yongji berde. Nanti mah ini, kumpulan ni yongji cina macam kene aku kongsa serom eh. Ni pesan ini malah bumbang pesan ulanom eh. Ni asim pirom eh surau. Ini mete marong cara. Lu ribyon nama, mana? Ada mew. Kalau le, mewah nama. Sekarang pion kong kong nama tong baru sinzan ni le mesti. Kena asuhan ti deh.
ကျွန်တော်မိမကိုနားထောင်နေတာမဟုတ်ဘူးလေဖခင်တခင်ကကုမ္ဆာနေယုံကြည်ခြင်းဟာနေ့ရဲ့စီးပွားရေးကိုတူပွားစေပြီးနေယုံကြည်ခြင်းဟာနေ့လုပ်ငန်းကိုတူပွားစေပြီးမိယုံကြည်ခြင်းဟာနေ့ကိုကောင်းစားစေပြီးဆိုတဲ့ဟာကိုအချင်းပြစဉ်းစားနေတာတခါတလေဘလောက်အထိအစဉ်စားလို့ဆိုမိမစိတ်ကောက်လို့ကောက်မှာတော့မသိဘူးမိမစိတ်ဆူလို့ဆူမှာတော့မသိလိုက်ဘူးအဲ့လိုနဲ့မသိပါဘူး လာပေါ်များစွာမိမဟိုဘက်လေပြီးအိတ်တွေရက်တွေမနေဘူးအဲ့လောက်အထိဆွဲလန်းခဲ့တာအခုထိဆွဲလန်းနေတော့ပဲအခုထိဒီခရစ်တော်ဟာဒီယေရှုဟာဆန္ဒနဲ့ပါလို့သွေးသူနာဆွဲတဲ့မိမကိုပြောင်းကင်းစေတဲ့ယေရှုငါ့ကိုပြန်ရှင်စေမယ်ငါ့ကိုပြန်ဆွဲတည်မယ်ငါ့ကိုပြန်ယေရှုပြုမယ်ဆိုတော့ယုံနေတော့ပဲ အခုထိယေယူနေတော့ပဲတခါတလေတင်ဖုန်းဆက်မကင်မိရင်စိတ်မဆိုးနဲ့ကျွန်တော်တင်ဖုန်းကိုမျောနေတာမဟုတ်ဘူးဘုရားသခင်ရဲ့ဂတိတော်ကိုမျောနေတဲ့အတွက်ကြောင့်မတွေ့မိတာဖြစ်တယ်အာမင်အဲ့ဒီမိမသွားတယ်ဟာအချင်းဘယ်လောက်ကြာသွားပြီလဲတဏှာမပြီးသေးပါဘူးနော်အဲ့ဒီမိမ လူကြားထဲမှာမတူရဘူးသူခမရလူတော့မတူတဲ့ယောဂကျွန်တော်ဂျိုးထုံးဆံမှာရှိတယ်အဲနူနာဆွဲတာတို့အဲ့လိုမျိုးညှင်းညူးတဲ့ဟာတို့ညှင်းညူးတယ်လို့ခေါ်တယ်အဲ့လိုမျိုးသူမြေခါတာအဲ့လိုမျိုးဆိုရင်လူကြားထဲမတူရအောင်အဲ့ဒါလူဥကမတိလို့တွေ့မြတ်တွေ့သူ့ခဲထဲမှာပေါက်တယ်မလားမတိဘူးတည်ချင်းတည်ပါစေ တည်ချင်းတည်ပါစေခဏယေရှုကျမတွေ့တူနာဆွဲနေတာဆင်းနေနေရှိပါပြီကိုတော်လူသွားပြောလိုက်ရင်သူများတွေဆွဲပြီးမှခဲနေပေါက်တက်လဲမှာဆိုလို့ပြောလဲမပြောရည်သူရှက်ရှက်နေသွားတယ်ရှက်ရှက်နေကိုတော်ရဲ့ဘဘွားကိုလမ်းတူလိုက်တယ်ယေရှုရဲ့ဘဘွားကိုလမ်းတူလိုက်တယ်အဲ့ဒီအချိန်မှာ တူလေတဲ့အချိန်မှာလူသားယေရှုနော်ခင်ဗျားကြံ့ကျွန်တော်ပြောလိုက်မယ်အဲ့ဒီယေရှုရဲ့ဝတ်လုံးသေးကနေတကူစီးထွက်လာပြီသူ့ရဲ့တကူလုံးမှာရှိတဲ့ဥရီကလီစာတွေအကုန်လုံးကိုရုတ်တရက်ချက်ချင်းပြုတ်ပြင်ပလက်တယ်ငါတောင်းတဲ့အတွက်ကြောင့်ခမဲတော်ဖရာငါကူစား ဒီနုနဲ့အသူရှိဖို့ရအတွက်ထူတန့်ရှင်းတော်ဝိညာဉ်တော်ကိုဆယ်လုပေးမယ်ဘေးမှာမတွားနဲ့ယေရုရှလင်မြို့မှာရှိတဲ့အထက်ကမှာစောင့်နေအထက်ကတကူးမခံရမချင်းဘာမှမလုံးနဲ့ယေရှုပြောခဲ့တာနော်သူတောင်းလို့သူ့ရဲ့ကိုယ်စားငါတို့နဲ့အသူရှိတည်နေဖို့အတွက် ငါတို့အသေးမှာတည်နေဖို့အတွက်အင်္ဂလိပ်စကားမှာအဘိုင်အင်မီတည်နေတယ်လို့ခေါ်တယ်အသေးမှာဆွဲထုတ်လို့မရတော့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ဖရာကျွန်တော်တို့ရဲ့သခင်ဖရာယေရှုရဲ့ကိုယ်စားဖြစ်တယ်လေသူကိုယ်တိုင်ယေရှုဖြစ်တယ်လေသူကိုယ်တိုင်ဖရာသခင်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ဖရာဆိုလေမဟုတ်ဘူး သူဟာပုဂ္ဂိုလ်ဖြစ်တယ်ယေရှုလည်းပုဂ္ဂိုလ်ဖြစ်တယ်လို့ခမည်းတော်လည်းပုဂ္ဂိုလ်ဖြစ်တယ်လို့သူလည်းပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်တို့ဝါနေတတ်တယ်လို့သူလည်းဝါနေတတ်တယ်ကျွန်တော်တို့စိတ်ဆိုးတတ်တယ်လို့သူလည်းစိတ်ဆိုးတတ်တယ်အဲ့ဒီတွေ့တူနာဆွဲတဲ့မိမ ယေရှုရဲ့ဘဝကိုတူလိုက်တဲ့အချိန်မှာတကူတော်တွေစီးထွက်လာတယ်သူ့ရဲ့သွေးစုကြောတဲ့အကုန်လုံးချက်ချင်းခမ်းချောက်သွားတယ်အဲ့ဒီအချိန်မှာအဲ့ဒီမိမချမ်းသာရသွားတယ်သူရသွားတာလေဘယ်သူမှမသိဘူးနော် သူဘာဖြစ်တယ်လဲဆိုတာလည်းမသိဘူးနော်လူတွေ။သူဘာတက်တာသွားဆိုတာမသိဘူးနော်။
ဒီညကျွန်တော်ပြောပြမယ်တင်းတို့ဘာဖြစ်နေဆိုတာဘယ်သူမှမသိဘူးတိတယ်လို့နေရောက်ပဲရှိတယ်ဖရာသခင်ရဲ့တင်းရဲ့တင်းဘာဖြစ်နေတယ်လဲဆိုတဲ့ဟာကိုတိတယ်လို့နေရောက်ပဲရှိတယ်ကြားအောင်ထပ်ပြောမယ်တင်းဘာဖြစ်နေတယ်ဆိုတာကိုတိတယ်လို့နေရောက်ပဲရှိတယ်ဖရာသခင်ရဲ့တင်းကိုယ်တိုင်ရဲ့ဖြစ်တယ် အဲ့ဒီမိမလေသူ့ရဲ့ခံယူချက်နဲ့သူတို့တွေ့တယ်ဘာထုံတန်းစိလာမှမရှိဘူးဂျိုးတွေရဲ့ထုံတန်းစိလာမှာရာဘိုင်တွေရဲ့ဘဘွားကိုသူ့ရဲ့ယောဂပျောက်တယ်ဆိုတာမှတ်တမ်းတင်မထားဘူးသူနားလေတလူသူတို့တာလေဖရာသခင်ကြီးကျွန်တော်တို့ရဲ့ understanding လို့ခေါ်တယ်ကျွန်တော်တို့ရဲ့နားလည်မှုထဲမှာရှိတယ်ဖရာမဟုတ်ဘူးခမရကြိုက်တယ်လူတောင်းမကျေနပ်လို့ကင်းမိကောက်ထောင်ပဲတောင်းလို့ရတယ်ဒါပေမဲ့လူရှင်းမှာတော့မလုပ်နိုင်ဘူးကိုယ်ခမကိုလုပ်ကျွန်တော်အတင်းတော့ဆိုတော့လူနဲ့ဆက်ဆံတာဖြစ်တယ်လူတိုင်းလက်ခံဖို့လို့ယေရှုရဲ့ဘုရားကိုတူလိုက်တဲ့အချိန်မှာချက်ချင်းယောဂပျောက်သွားတယ်ဒီညလေ တင်ပါဆုတောင်းလိုက်တယ်ဆိုတာဘယ်သူမှမသိဘူးတင်ပါရသွားလို့ဆိုတာဘယ်သူမှမသိဘူးဒါမဲ့ချွင်းချက်အနေနဲ့ကျွန်တော်တခုပြောမယ်ဖရာသခင်ကသူ့ဘုန်းတော်ထေရှားဖို့အတွက်တင့်ကိုတက်တယ်ထူချင်ပြီဆိုရင်ကျွန်တော်ကိုဖွင့်ပြတတ်တယ်တို့တော်လဲတင့်ကိုပြောလဲပြောပြီးတော့ကျွန်တော်မေမိုရီထဲမှာအဲ့ဒါမရှိတော့သူ့ဟာသူထွက်သွားရရှိတော့ ကျွန်တော်ဒီစကားမပြောတာကြားပြန်။ဘာကြောင့်လဲဆိုလွန်ခဲ့တဲ့9ချက်နှစ်ကလေးကနေကျွန်တော်အဲ့ဒီ sense တခုကိုကျွန်တော်ကအဲ့ဒီ share prophecy ရန်သူတွေကစကူးရင်ကိုသူကရတယ်ဆိုကျွန်တော်သွားဖတ်ပြီးတော့ကိုရောလို့အဲ့တော့ကျွန်တော်အရင်စင်ရဲတယ်လေစကူးရင်ကြည့်တာပေါ့ကိုရောလို့ ပီကေကေအေတီအမ်ပါစဝတ်လေးဒီနော်ကောင်းပါပဲစကူးရင်ကြည့်တာယူတာနော်ကိုရောလို့ကျွန်တော်ကစိတ်ဝိညာဉ်တွေကိုထူးထွေးမြင်နေတော့စုကျေစုလဲပေးပါအဲ့ဒါအပူတောင်းတာအစ်တချို့ကတအားကောင်းပါတယ်လေခတ်တီတီပဲဖခင်မကြက်နဲ့လှုပ်ထားပြီးဆုလာတောင်းခံတာတခါမှမပြောက် မေးတယ်လားအမေးတယ်ဒီလူတွေ့တယ်အခုနောက်ပဲနာမည်အရင်တော့ဆိုနနေ့သုံးနေအဲ့နာမည်တလုံးကမေးတမ်းချားနေတာအခုနောက်ပဲတော့ပျောက်ပဲပျောက်သွားလားတကယ်ဘယ်လိုပျောက်သွားလဲတော့မသိဘူးနာမည်ပျောက်သွားမသိတော့အရင်တော့ကျွန်တော်မပြောရင်ဘာဖြစ်လို့မပြောရင်းလဲသိလားအယူသားဆုံးပြောပြမယ်ကျွန်တော်မိမရှိတယ်ရောက်ကြရဲ့ ဖျားသခင်ဘာပြောလဲယောက်ျားဖျားသခင်ဘာပြောလဲကိုယ့်ရဲ့မိမတင်းတို့ဆရာမိမမြေယောက်ျားဖျားသခင်ဘာပြောလဲကျွန်တော်ဘာနဲ့တူသွားလဲလက္ခဏာဘေဒင်ဆရာလိုလိုအချားမင်းဆရာလိုလိုဟာမလေးကျွန်တော်ချက်ချင်းလန့်သွားပြီဖျားသခင်ကျွန်တော်ဘာမှမဖွင့်ပြဘူး ကျွန်တော်ဆက်သွိုးရင်လေဒီနေ့ကျွန်တော်အသက်မရှင်တော့တည်သွားပြီကျွန်တော်မလုပ်လို့ဘာဖြစ်လို့လဲဆိုဖရာသခင်ရဲ့ဘုန်းကိုကျွန်တော်လေတော့ထီတော့မလို့ထီခါနီးမှာကျွန်တော်ဘာမှမသိဘူးမသိဘူးအဲ့တော့ပဲသူများ prophet တွေပြုတ်တယ်အခုထွက်လာကျွန်တော်ယုံတယ်ယုံရဆိုဟိုပြုတ်ချစ်တယ်လို့ပြုတ်တယ်ပရိုဖက်ကိုပြောတာမဟုတ်ဘူးဖန်စီကိုပြောတာမဟုတ်တကယ်ဖရာ prophet ဘယ်လိုပြုတ်ဆိုကျွန်တော်ဒီ prophet ပြုတ်နေတဲ့အဲ့ဒီလူတော့ကျွန်တော်တွေ့တယ်တမန်တရားနဲ့လုံးဝမလွယ်ဘူးဖရာသခင်သူ့ဘုန်းတော်ထင်ရှားဖို့အတွက်လူကိုထူးထူးရောက်လာတဲ့အခါတင်တို့တွေအပြစ်ရှိအပြစ်ရှိကြောင်းကို၎င်း
但心情都要比出来，但心情我讲不变没的，别嘛谁为你的阿公龙哈，耶稣基督的龙多的 yes 龙的，地干么老，地干么老，心里呢都不一样的东西啊，拉了皮的，就那对的，我表白静静落来了，苦恼白了没呀？我两天甩头皮表了，阿妈阿哥。人家变，不要变，你爱怎么变么变。面耍着阿那瑜伽的，面耍着精进阿明啦的，阿那瑜伽阿公龙我表你怎么好不呢？面耍着阿什么变木的，面耍着万年青的哈，那树个是个拉的，把不露拉的说，真阿困被他露皮的。听到我困悲叹，但呢，不得了，有个问嘛。第一天嘛，你有呢？哎呀，心上啊，面来问嘛呗。Facebook 来问嘛呗。YouTube 来问嘛呗。哎呀，第二天嘛，啊，哪有个脾气的？被多么么彪来的有个，被多么么彪来的阿明啦，被多么么刚上来的阿弟西伯爷的。弄起来的，一点真情的温了的。哎啦对呀，就说不要写嘛，偏偏温起当朋友的。偏的看就说的看嘛不分表，就说写嘛啦，比面爷呢啦温起嘛了，的看嘛不分表。特别偏的看就说表，第二大第六楼来的，都过农大亚铺表来的老板，行嘛行，没笑不。都打漏内了，都没漏内了，打来，打漏呗。都知道是那温差呀，知道培养的肯定不会差那么好。知道阿边路摆多度那么好，阿边路摆多度的，都开到的巴地边撇的。阿门。对呀，阿那个人生摆多度啊，都也修开到的巴地边撇的。阿门。这些西班牙国变来五毛百姓来了，土耶稣基督在巴黎被骗的，还叫河边的别的小门楼呢？啊，可是打起啥来的？不是也铺开呀？啥呢？你看挖的路面的嘞？喏，啥个啥不？比起那路几路青蛙又拉开，哦哦哦，来路，多门楼呢？么叫阿克克面哪干没？把你妈收他那种霸道嘛，不是一屁屁大的肉嘛，就乱到里面。被这样哄成样嘛，被不落骗嘛，电锅钢筋被路嘛也不，电锅钢筋被路也来土乞到的巴地边洗的，电不往后边吹土边呢，土也修乞到的巴地边洗的，路路清阿林么看嘛呢，天明啥的路啊清清。哎，你对都那衰的没嘛？路路钱阿林看他了，对了，十年的龙谁他妈送米的？好小呢，对着地下地金啊，没看路地下谁的啊？那片路地谁上面花楼啊？没呢？好小呢，对着你那不不是时间来了？阿别个你问查到嘛？好谁好小呢？边对哟，谁不都不没马路的？好小呢，边对哟，弟弟侬下过阿丁道路的。这老了，依然你那下流啊，顶多在路里拉路。好，好下午，下午，下午那边对哟，你阿爹他爸没讲路的，爸妈没晒布，都拿来弄大牙吧。他苦呗，培养不落天下不撇的。你没嘛对都那衰边趁着你老了，谁让他妈保守呢？对那让我们表达心里面欧啥工作呢？祖爷进去阿明个辣椒么好不？不要的肯不落天下不撇的，阿门。今天天的路五九年了，晚年年了，可免阿什么别撇的了哈，真讲么好不？第二不要的肯不落天下不撇的，今朝路阿在咱们撇了的面，阿去年把的苦么么包。不要碰到的撇的了撇的，不要碰到的今朝看啥的了撇的，不要碰到的今朝表虚的了撇的。三年阿爷的培养的钱都要撇的，我最亲的培养的钱都要撇的。
to the king, Krito Madaba, General Atetao, Pian Pion Benero, Sia Lemishibu, Profe Lemishibu, Atindo Lemishibu, Tapiome, Besayama the Gumashibu, Be Propem Guma Pianica, Puesa Kusile Chamatabu, Tanshira, we need not the bar with Petare, Amen. กองกินปูเยอานาตะกูชีติเมียดีเนโลกมาลุกไปคุยกูกูสิเลไม่ไปบ่พะยาเดตันชีโนวินญีโนตะบากูไปไปทาเดอะลุงซงเยอะลุงซงเนาะทะคินผิดเดทูวินญีโนพะยาทูพะยามาล้วยเตอานาคติกูเลมาเปียวนะผิดตาราเลชอบยงเนเดทูวินญีโนพะยาตะบาดีเวติมาอากูเสียชีเดมะจาเคมา กูรอหาตู้เยตันชินโนวินยอเปียนยุคเต็มเมอะฉิงยောက်ล่ะนี่นาลีล่ะตะลอเปียวเนาะค้องดอญิ่งเนเนเนาะเล็กกอเล็กขันจ่ายล่ะนาวเลยจ่ะล่ะถ้าเปียวพี่เนาะพญาทิคินหากองกินนางงานเยลุกไปคุ้นโกเบเสียเบปรอเพกุมากูสิเลไม่เป้บุเนาะ เมียนมาနိုင်ငံမလဲတူဒီကုစလေရထားတော့သူထိုင်းနိုင်ငံမလဲတူဒီကုစလေပဲရှိတယ်အမေရိကန်မလဲကုစလေတရားပဲရှိတယ်ယူရိုပ်မလဲတရားပဲအာဖရိကန်မလဲအဲ့ဒီတရားပဲသူ့နာမည်တန်ရှင်းတော်ဝိညာဉ်တော်ဖရာအာမင်ပေးဆရာကမမပေးဘူးဘေးပရိုဖက်ကမမပေးဘူးကျွန်တော်ဆိုပို့ဆိုမပေးဘူးအဲ့တော့ဒီညာ ทูพยานทิคินเนี่ยลุกไปคืออลงสงก้องกินบงเนี่ยตะสิทธิ์ต้องชื่อเนี่ยเล่มมาชื่อเนี่ยกูไก่ท้าတော့ดูดีญาตีนโนเนี่ยอดูชื่อเดอาเมนทูทุยตุนาซวยเดทูเมม่าโกเปี่ยวกินเสร็จตาสิรอตูเลยตูแท้จี้တော့ตูไม่ชื่อแกจันซาโกตะคาทับพะมา Listen, she would, General Pamme, Gong Gong Natong Gino. You are General G. Jasam Gine, Jasa Gidrune, phone lamp put a letter, no, me and the lamin and no. Listen, shit. Listen, shit. Gurongale, not me, Masuin, eh. တေးယုံကြည်ခြင်းတည်းတေးအနာကိုငြင်းဆဲပြီးငြင်းဝှစွာသွားလို့မိနော်ယေရှုဟာဒီလူကိုကြည်တာမာသမီးတေးယုံကြည်ခြင်းတည်းတေးအနာကိုငြင်းဆဲပြီးမစိုးရင်လည်းသွားလို့ငါသာတေးယုံကြည်ခြင်းတည်းတေးအနာကိုငြင်းဆဲပြီး မစိုးရင်ငင်ဝှစွာသွားလို့အဲ့ဒီစကားကွန်ဆန်ပြောတာလားယေရှုကိုယ်လည်းနှုတ်ကပတ်တော်အရှင်ကိုယ်လည်းပြောတာလားယေရှုကိုယ်လည်းပြောတာသူယေရှုဟာတင်ရသည်လူမရဲ့ပါဇက်ကိုအငားအနေနဲ့အသုံးပြုပြီးပြောနေတာငါသမီးတင့်ယုံကြည်ခြင်းတည်းတင့်အနာကိုငြင်းဆဲသည် ငါသမီးတင့်ယုံကြည်ခြင်းတည်းတင့်စီပွားရုပ်ပြန်ပြီးနလန်ထူဆဲပြီးငါသာတင့်ယုံကြည်ခြင်းတည်းတင့်စီပွားရုပ်ပြန်ပြီးဆွဲထူပဲပြီးငါသမီးတင့်ယုံကြည်ခြင်းတည်းတင့်ဝုံဝုံပြန်ပြီးတူးပွားဆဲပြီးငါသာတင့်ယုံကြည်ခြင်းတည်းတင့်ဝုံဝုံပြန်ပြီးတူးပွားဆဲပြီးငါသမီးတင့်ယုံကြည်ခြင်းတည်း တင့်အိမ်ထောင်ကိုပြန်ပြီးမှတာယာစေပြီးငါသာတင့်ယုံကြည်ခြင်းနဲ့တင့်အိမ်ထောင်ကိုပြန်ပြီးတာယာစေပြီးငါသမီးတင့်ယုံကြည်ခြင်းနဲ့တင့်သားသမီးကိုလိမ်ပါစေတယ်ငါသာတင့်ယုံကြည်ခြင်းနဲ့တင့်သားသမီးကိုလိမ်ပါစေတယ်ငါသမီးတင့်ယုံကြည်ခြင်းနဲ့တင့်မိဘတွေကိုခြေတော့အသက်တာနဲ့ချမ်းမှချင်းကိုပေးပြီးငါသာတင့်ယုံကြည်ခြင်းနဲ့တင့်မိဘတွေကိုခြေတော့အသက်တာနဲ့ချမ်းမှချင်းကိုပေးပြီးအာမင် ไอ้โลโก้ยုံมายามาดีอ่ะจนเราดิเกรวิตี้ลูกขอเดดิกบ่าเลทุเทกันเนี่ยพอกแท้พอด้วยไอ้ดิเกรวิตี้ลูกขอเดกบ่าซ้วยหญิอาโก
용퇴야래용퇴야래저는헌에리사레고야시니아시아도우두자오저는메리시아이로시아도우소메리자메리안뼈래스가드쿠시래시아이로저는루리고아나요가래수동베비이로링아예드바저는다모래잠팔루칸사잠팔부하루구미야후니타드루칸사야래나도쿠라나리무레마슬루뭐뼈뼈로저는나무리우나송도저는아피에드쿠야케래나리푸뭐조사네나무리래나우타강지루야푸조사바래아멘에니야사리저는나리푸뭐조사로타유타유피아렛도태가네투사네아야루변비뚜이치라래타유타유피아의렛도태가네안오프아야루타유뚜이루치라래면모도태마베렌렌미아우디치렌수봉산다짜나오디치우수아다탕네로디치수레레레저너가르레나통치라피시야이네래뮤직나네나통피시야이네래他表面八九的人八九什么比喻了哎喽那边没断呢第一件事好嘛今天路也不背的啊谢的乖啊九呢那为什么不说啊谢的乖啊九呢加古里亚那种地内的切的都加古里亚为对面要加路了没当定看下来这路也啊些关系地面嘛对都那摔的说不都嘛没表面情不碰他也没压过碰他看下来哎呀顶路进路路高沙布在撇的阿们那路不背的啊些快看下来那路高沙布撇的哎呀我哪里吧地家上我也开的路的아따카야래니묘수니빤니세카라저나루메모도테마메모도테노에라오네카냐레제나소숑네디잔사예타라마딴부과디메마가니뽕디가바마뻬뜨요디메마뚜이두나쇠케데메마碰他的旧大路庙，通山县说报得看下没路多太短了，没新建的没嘛说，啊，写得怪顶边前看的，可怕么地段多啊，写怪看嘛，哎呀，顶高山坡段撇的，哎呀，顶路庙坡撇的，偏阿庙的，啊，写怪看了，没提没名没标呢，这侬也不好嘞，这侬爹爹看来了，啊，眼苦啊呀表，啊眼表路看人家听的啦。地老干嘛？过帮过烂汤钱的路不多嘛？没修路线嘛？不收就加的路口的，再看呢。啊，因为那种雷沙沙线路，再得来看面，那外孙子说说啊，路没让我们背了。啊，因为那背的，对呀，咱路嘛说，再得看那面了，地下的大路，对吧？啊，路都没样，再得看那地农大也不撇的。啊，路也从小看你爹爹看你的，爹娘大爷你高啥不皮的，阿门。哎，路被表们，你讲啥嘛？爷他了嘞。阿拉阿爸阿奶奶屋头呢，爷他都苦忙吧。你讲啥都屋里嘛，爷他了没皮本呢？你个爸没皮不？你个爸有没皮？这个路的中途还没平顺，就那培养的领导培养没平不啦？平了不？俺路培养的，他那那啥地道培养平的，俺路培养的是干哈？个把别端弄，地下没别不的，个把没地道嘞，俺是干地的，都是干平的。地伢爱的培养的是干个米山鸡没弄，米山没弄，都不对啦。也可弄把刀比刀的。啊，苦啊！听到伊哩十八年前路口嘞，铁路就喏，那那蹲铁边嘛，他们也有啊嘛，听到过来撇嘞。
디저 gravity 야빙고파우터야래레드청진어진어레란톡도에칭말래진어레강기내가야도래호블리그메로피아하드키예아나마타이니레예슈에부파우진어야옹도케다에미레알라우시드라호데진어레아쉐이메아용피아하드키야마디나딘도고마미나오나레도마두부래피아하드키레쉐ကျွန်တော်လမ်းတူတာအချင်းချင်းတော့ကောင်းကင်နိုင်ငံကိုစိတ်ဝိညာဉ်နဲ့တူတယ်ပြောပြမယ်နားလည်မှုမလွဲနဲ့တော့ခဏနဲ့ဒီဆရာကကောင်းကင်နိုင်ငံပလင်ကုန်တော်လက်နဲ့လမ်းကြိုက်တဲ့ဆရာဆိုပြီးတော့မဖွားနဲ့တော့တော့ခါတဲ့ဂဲရလာချူပါတော့မှတူဟာပုဂ္ဂိုလ်ဖြစ်တယ်အတိမပြုပါတန်ရှင်းတော့ဝိညာဉ်တော်ဟာပုဂ္ဂိုလ်ဖြစ်တယ်တန်ရှင်းတော့ဝိညာဉ်ပုဂ္ဂိုလ်ဖြစ်တယ်တင်းခွင့်မပြုဘဲနဲ့ဘာမှမလုပ်ဘူးတင်းခွင့်ပြုလိုက်ပြီဆိုရင်တခါရှစ်ရှစ်လွယ်လွယ်လေးမျက်စိတမိတ်လက်တပြတ်အကြာကြီးလက်တင်မြမလေးချွေးတလုံးနဲ့ရှစ်ကတ်တတတတတလုံးဆရာမလို့တင်းခွင့်ပြုလိုက်ကျွန်တော်အများကြီးစမ်းကြည့်ဘူးတဲ့စမ်းနေကျွန်တော်ဘုရားသခင်ရဲ့သူစမ်းနေအရာအမြဲတမ်းစမ်းကြည့်နေကြတယ်နေထားလို့ပြောနားမလဲဘူးလားယေရှုနာမနဲ့အမိပေးလို့ကျွန်တော်ဆုတောင်းထားတယ်တကယ်ထားတယ်နော်ကျွန်တော်စမ်းကြည့်ဘူးကြီးအဲ့ဒီလေလုတ်တဲ့ဖြစ်တော့ကြာတော့မြောက်ကားတော်ဖြစ်လာဟာဟုတ်နေရောတကယ်ဆိုယေရှုနာမကဖြစ်စေတာလေကျွန်တော်မဟုတ်လေအဲ့ဒါကွဲကွဲပြားပြားတည်တယ်မတည်မချင်းတည်တယ်မယူးမချင်းတည်တယ်ငါယေရှုနာမမဟုတ်ဘူးငါလုတ်တယ်ဆိုတဲ့နေ့ကျွန်တော်ယူတာပဲအယူထောင်ပို့တော့ကျွန်တော်အဲ့နေကြအဲ့ဒီတန်ရှင်တော်ဝိညာဉ်တော်ဒီညအဲ့ယေရှုရဲ့ဘဘွားကိုတည်ယူကြည့်ချင်းမြင်လန်းတူမယ်နော်ဟုတ်ပြီလားရှေ့မှာရှိတဲ့လူထိတော့မစီဘာမှမဖြစ်ဘူးအဲ့ချွတ်ရာပြီးမှလန့်တယ်နော်နေရှောင်းကလေးကစားစရာတော့ဟုတ်တယ်နော်ဟုတ်လေဟိုချိုင်ပလေးလို့ခေါ်တော့ကလေးအကွက်တော့ဟုတ်တယ်ဒီမှာဒီဆရာကအဲ့ဒီကလေးအကွက်နဲ့ပြန်ရှင်လာတာအာမင်ဒီညတင်တော့အဲ့ဒီကလေးအကွက်နဲ့ပဲပြန်ရှင်မဲ့လူတွေဖြစ်တယ်ဒီညအဲ့ဒီကလေးအကွက်နဲ့ပဲတင်းကွန်အမြင့်ဆုံးကိုဆွဲတင်မဲ့ဟာဖြစ်တယ်ကာကလုံးမတရဘယ်လိုလုပ်ရမလဲဆိုဆရာပြောပြမယ်လိုက်လို့ပါအမေရန်ဝါရှစ်တူကိုခေါ်လိုက်တော့သူတို့ခမရဟောလေတရှင်တို့ဝိညာဉ်တော်ရဲ့ကုသခြင်းကိုမရလဲတချင်းပဲဆိုနေတယ်သူတို့မှာဒါပေမဲ့ရပါတယ်တချင်းဆိုပြီးဘုရားသခင်တကယ်စကားပြောလာရင်လေချင်းဆိုရင်ချီးမွမ်းနေလည်းရတယ်ဒီမှာဝါရှစ်အဖွဲ့တယ်တချင်းတပုတ်လောက်ဆိုပဲပါတဘုတ်ပဲသူတို့နင်တို့လည်းချီးမွမ်းနေတဲ့အချိန်မှာယူကြည်ချင်းနဲ့မျက်စိမိတ်ထားပြီးယေရှုခရစ်တော်ရဲ့ဘဝကိုလမ်းကြိုက်ပါတင်းတို့ရှေ့မှာဝိညာဉ်တော်ဖခင်တွေယေထူယေရှုခရစ်တော်ဖခင်ရဲ့ဘဘွားအနေနဲ့တင့်ရှေ့မှာယက်နေတယ်ဘယ်မှာလဲတင့်အနားမှာဘယ်နားမှာလဲတင့်လက်တူလိုက်တဲ့နေရာမှာသူရှိတယ်ဒါတင့်ရဲ့ယုံကြည်ခြင်းကိုအကျင့်အဖြစ်တက်တဲ့ထူတာဖြစ်တယ်အကျင့်မပါတဲ့ယုံကြည်ခြင်းဟာအသေးဒီချင်းကိုအတက်နဲ့တည်းမြအေးလေးဆူပေးမယ်နော်ညီမကြောက်ကမကောင်းတဲ့လူတွေကြောက်ကကိုကြိုက်ထားပါလဲတဖက်နဲ့သူတူရှိတဲ့လူတွေစီချူရှိတဲ့လူတွေကိုယ့်ရဲ့နှလုံးကိုကြိုက်ထားပါနှလုံးမကောင်းတဲ့လူတွေခါနာတဲ့လူတွေဒူးနာတဲ့လူတွေအထူးသဖြင့်ဥကလီစာအသေးမှရှိတဲ့ကလီစာတွေအာနေတဲ့လူယောဂါရှိလို့ဘုရားသခင်အထူးဆုတောင်းခဲ့တယ်ဒီမှာအစ်အမြင့်
Tamari le kuye let the pen edi niao kai taba. Let the peka sia ujiba, di ujiba, let the peka di lush, shego. Yeshue bubuago, tu de lu, di yun leba. Ti let yaude niawe, a wem hobu di ananawe. We need no payadi, di ya senene palo tuitu na suero, me ma ye. Yoga go good up, it or two ye shoot it. We need no payan in the thing, shame my yen it, eh? Eddie Wulu never. Eddie Tweetu na sweaty, me ma who paper out there, Wulu never. Two we need no payadi, ye shoot payadi, the anama yen it. Let a meow be the chin go a two to one so yaw the cup. Go, go, Jesus, go, Chiman by Pian di Gaumian Domu. Go, Jesus, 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 go, Jes
Se me ti da cha Con Gesù da go Con Gesù da go Ci mambai Jesus da go chi ma mai Hallelujah Hallelujah Jesus da go Hallelujah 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 Amen Go Jesus da ချက်နာထောင်မယ်ဒီဖျားကြောင်းကျွန်တော်တို့လူတဲ့အတွက်မပြောသေးဘူးကျွန်တော်ဘယ်နိုင်ငံမှာနေတော့မသိဘူးကျွန်တော်လူ3ယောက်ကိုယ့်ကိုယ်ဆူဆိုက်လုပ်ဖို့အထိစိတ်ပြတ်နေတဲ့လူ3ယောက်ရှိတယ်ပြီးမှခဏခဏကိုယ်ဝန်ပြတ်ချပြီးမှကလေးမရနိုင်တဲ့အိမ်ထောင်9အိမ်ထောင်အသေးအတန်ကြီးနေတယ်စီးပွားရေးလုံးလုံးဝနလမထူနေပဲနဲ့လုံးဝစိတ်တကြနေတဲ့အိမ်ထောင်15အိမ်ထောင်မိသားစုမိမယောက်ျားဖောက်ပြန်မှုကြောင့်လုံးဝစိတ်တကြပြီးအိမ်ထောင်ရစိတ်ကုံသွားတဲ့မိသားစု25ယောက်အသေးအတန်ကြီးနေတယ်ဒီညတင်တို့အတွက်အချိန်ဖြစ်တယ်ဒီညအသင့်အတွက်အခွင့်ရေးဖြစ်တယ်ဒီအချိန်ကိုရအောင်ယူပါဒီအတင်းတော်ထဲမှာလဲစီပွားရအစီမပြေဘူးအလုတ်အကန့်အစီမပြေပဲနဲ့အထက်မှာခန်းချောင်းနေတဲ့လူအများကြီးပဲ
동세 디체마 넘니 라우 쮸노루 마테야 비마 피아르키 셰마 나롱다 투 라오야오 미미 아네 쮸네 피아르키의 사가고 나마 통미 쮸네 피아르키의 เฮ้เจซูတော်ဂယုနာတော်နေ့ရက်စိတ်တိုင်းကုကုကြည့်ရှုပေးတဲ့ဘုရားသခင်ကိုမထီမဲမင်းပြုတ်ခဲ့တဲ့အရာတွေဝတ်ထားတဲ့အရာတွေနမနစ်လောက်ဒီအချိန်မှာဘုရားရှင်မှာ တင်ဒီညာအဲ့ဒီအခွင့်အရေးကိုရအောင်ယူပါတင်းအချင်းဖြစ်တယ်သွေးတူနာဆွဲတဲ့မိမအတုခံတော့သူဘဘွားနဲ့ပဲယေရှုဖရာတင့်ရှေရောက်နေတယ်သူသွေးတူနာဆွဲတဲ့မိမရှေမှာအတုခံတော့သူဝတ်စုံနဲ့ပဲဝတ်လုံနေပဲယေရှုဒီညာ တင်တူတော်ခံဖို့အတွက်တင့်ရှေမှာရောက်နေတယ်သူစကားပြောပါသူယေရှုကအဲ့ဒီသွေးတူနာဆွဲတဲ့မိမဝတ်တဲ့ဝတ်လုံနေပဲနော်တပုံစံသေးပဲတင့်ရှေမှာရောက်နေတယ်တင့်ကြိုက်တဲ့ခေါင်းစဉ်နဲ့တူပါတင့်ကိုလွတ်မြောက်ခြင်းပေးမယ် တင့်ရဲ့လွန်ငန်းကန်ကန်ကိုပြန်ဆွဲထုတ်ပေးလိမ့်မယ်ခက်ခနာပြက်ကြတဲ့အဲ့ဒီဝန်းကိုယေရှုရဲ့ဘဝတော်တူလဲခြင်းမှာအတင့်ဝန်းကိုပြန်ပြုတ်ပြင်ပေးလိမ့်မယ်မျောလိချင်းမေ့သွားတဲ့တင့်ကိုမျောလင်းခြင်းအသစ်ပြန်ပေးလိမ့်မယ်ပြက်စီးသွားတဲ့တင့်အိမ်ထောင်ကိုသူဘုရားသခင်ပြန်ပြီးတည်ဆောက်ပေးလိမ့်မယ်ပျောက်ဆုံးသွားတဲ့ပျော်ရွှင်ခြင်းတွေတင့်ပြန်ရလိမ့်မယ် ပြောက်ဆုံးသွားတဲ့ဝမ်းမြောက်ခြင်းတွေတင့်အိမ်ထဲမှာတင့်မိဘူးချောင်မှာတစ်ခါပြန်စီပင်လာမယ်တင့်ရဲ့အေခံတင့်ရဲ့အင်ခံယေမောတန်တွေနဲ့ဒီညထိုခရစ်တော်ဖခင်ပြန်ဖြည့်ပေးလိမ့်မယ်ယုံလိုက်စမ်းပါတန်ရှင်တော်ဝိညာဉ်တော်ဖခင် ဒီချိန်မှာကိုရောရဲ့ဘဘွားကိုသူ့ဖွားတဲ့စိုက်ပြနေကြတော့တာသမီးအယောက်စီတိုင်းရဲ့ရှေ့မှာကိုရောရက်နေတယ်ဆိုတာသူတို့ကိုရောအကြောင်းကြားကိုရောဖရာကိုရောဖရာကျွန်တော်ကိုတနာခဲ့တဲ့ကိုရောဖရာတင်ရကိုရောဆံငတ်ပြီးကိုရောကိုတောင်းတကြတော့တာသမီးအယောက်စီတိုင်းအသက်တော်ကိုရောတနာတော်မူပါကိုရောဖရာသူရဲ့ချင်းအောင်မင်္ဂလာတွေဒီချိန်မှာကိုရောဖြတ်တော့ပြီး ไอ้ที่ตุยตุนาซวยเนี่ยแม้มากูตนาเคเรกูรอติยอีมาชื่อแต่ตาตะบี้เรกูรอตนาบ่อะกูไอ้ตีดีมาจี้เรเรกูรอตนาเสียกองเนี่ยอุสุกูรอเกมาตนาโดมากูรอพะยาตรุอีทองกูรอเปลี่ยนพี่ตีซ่องไปบ่าตรุสีปวายเยกูรอเปลี่ยนตีซ่องไปบ่าพะยาทะคินฮะ မြေကြီးကိုဒီလိုမာတယ်အချင်းမြေကြီးငါလူမျိုးပြန်လာချင်နေပြီတင်းတို့ဟာငါလူမျိုးတွေစားဖို့အသီးမသီးပဲမနေရတယ်ဒီမြေကြီးမှာကိုယ်ပြတ်တယ်ဆိုတာမရှိရအခုပဲကိုရောယေစကားရောက်လာအဲ့တော့တင်းတို့ဒီညာအဲ့ဒီယေရှုခရစ်တော်အားဖြင့်တင်းတို့ဒီဘယ်တော့မှနောက်တစ်ခါကိုယ်မပြတ်ရသူတို့တင်းတို့ဒီသူ စနေနေ့ပတ်လုံးသွေးတူနာဆွဲရောမိမကိုပြဲပြောက်စေရောသူယေရှုခရစ်တော်ဖခင်ကြောင့်တင်တင်ရကဆရွေတင်ရဲ့မိသားစုကိုဖြတ်စည်းနေရောအရာတွေအလုံးစုံတင်အိမ်ထဲနာယခုပင်ထွက်သွားရမယ်ယေရှုနာမနဲ့ဆုတောင်းပေးတယ်တင်ရဲ့စီးပွားရေးကိုဖြတ်စည်းနေတဲ့ဆာနာကိုကျွန်တော်ယေရှုနာမနဲ့ဒီချိန်မှာမောင်းထုတ်ပေးတယ်ယခုမှစရွေတင်ရဲ့စပကြီးတွေစပားနဲ့ပြည့်လိမ့်မယ် တင့်ရဲ့စပီးဦးရင်တင့်ရဲ့လုပ်ငန်းကံကတင့်ရဲ့စီးပွားရဲ့ယေရှုနာမနဲ့ခေါင်းချပေးတယ်တင့်ရဲ့လူမှုရဲ့ပြန်ဦးမောလာလိမ့်မယ်တင့်ရဲ့စီးပွားရဲ့ပြန်ဦးမောလာလိမ့်မယ်တင့်ရဲ့အိမ်ထောင်ရဲ့အသင်းတော်တာသနာလုပ်ငန်းကံကအလုံးစုံဒီညပြန်ပြန်နလန်ထူလိမ့်မယ်တင့်ရဲ့ဝုံငွေ
พญาทิขินดิวงงวยตู้ยารออคุนอเยโกเปลี่ยนสินเป้ลิ่มเนพญาทิขินดิติกูจ่วยวารออัตตะเยศีลันโนจิตซ้ายาอเยโกติกูซ้วยขอเป้ลิ่มแกติชิมาติติชิงโกสุเมสุบีสุยเนเล็กกูอเช่โกเนเนลอทุ่มเมทุบีตันชิโนวีโนพญากะยะส่องเนทุบบวาปาเรวุยงเนเวยะชุพญาส่องเนเดไอ้ดาโกยุงจีชิเนตุเมปิมาติชิสุเมทาราพญาดิทาราพญาดิก้องเม็ดดอมุยเวกยูนาดอเสเมติดอจาพระเจซูดอพระเจซูดอโกชีมาบายยูจีชินะเลทุบาพญาทิขินเนี่ยตู้ชิงก็ส่องเลยพญาดีก้องเม็ดดอมดิเพชมา6หยกดิเพชมา9หยกยุงจีชินเนี่ยตะเกตู้บาดิญาติ้นอฉิ่งผิดอีอขุ่นเยก็อสงชมขำมาเจซูดอกโบเจซูดอกชีมันบายพระดีก้องเม็ดดอมุเยยูนาดอเสเมติดอจาพระเจซูดอลั่นไก่บาลั่นไก่บาดิเพ3หยกจานะดิเพมา6หยกจานะลั่นไก่บายุงจีชินเนี่ยติอคุเยโกมะชงชงเซนลั่นโทบาတကယ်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 လူတွေနားမလည်တယ်တော့အရာဒီညအတင်းအတက်တောင်မှဖြစ်လာလိမ့်ကယူနာတော့စေမေတီတော့ချာဘုံကျေစုတော့ကိုဘုံကျေစုတော့ကိုချီးမွမ်းပါ၏ထိုဘုရားရဲ့မဆာချင်းထိုဘုရားရဲ့မျက်မှောက်တော်ထဲမှာကျွန်တော်ဆက်ပြီးတော့မှခေါ်လုံကြရအောင်ယုံကြည်ခြင်းဆိုတာသင်ရဲ့ယုံကြည်ခြင်းခရစ်တော်မှာယုံသောကြောင့်သင်အနာကိုငြိမ့်စေပြီလို့ပြောတဲ့အရာဖြစ်တယ်ထိုရကိုနှလုံးသွင်းနေတာမကသင်အသက်တာမှာဒီကနေ့ကျမ်းမှာခြင်းကိုပြင်ဆင်တဲ့ဘုရားဟာတန်ရှင်းတော်ဝင်တော်ဘုရားရဲ့မဆာချင်းတော်ဖြစ်တယ်ယေရှုခရစ်တော်ရဲ့ခံခဲ့သောဒဏ်ကျက်တော်အဖြစ်ဂတိတော်ပြည့်စုံဖို့ဖြစ်တယ်ကိုယ်တော်ခံခဲ့တဲ့အရာကသင်ရဲ့ကြမ်းမာခြင်းတွေဖြစ်တော့ကြောင့်နာမတော်တွေကပါဆက်ဆက်ပုံကြည့်ပါစေ။အရှင်ဖခင်နာမတော်ဒီပုံကြည့်ပါစေတော့။ကိုရအမှုကိုတော်ပြုတ်တော့အမှုတွေကျေစုတင်တယ်။ကိုတော်တပါးဒီသာအသက်ရှင်တော့ဖခင်ဖြစ်ပါ၏။ကိုတော်တပါးဒီသာသားသမီးတို့အားကိုးရာဖြစ်ပါ၏ဖ။ကိုတော်တပါးဒီသာသားသမီးတို့အားထားစံနဲ့ကျွန်တော်အသက်တာဖြစ်တော့ကြောင့်ကျေးဇူးတင်ပါတယ်ဖာ
Yau dan teta de ma tawi chido, groye tete, groshin pia tama lado gadido, gre gomia che yakadingu, yoji api piso, we pito jang jesu tenepa. Nama de capasa se boji basi. Tombar su pito mudo camido pia tanto bama mitado. Taro pia jesu netan shino win a pian lampia jibu sojin and meta pujunudi. Lao chado nico monma deosi poma. Yaku chema sale, gala asemye, tishi, dime basi do. Amen. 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 Praise the Lord. Hallelujah, praise the Lord. Hallelujah, praise the Lord. Chima yue go atesha do beya. Nana da, you na bin. So shom ye si jen dwe ma. Long zong kwe ka lo miao jin bede di. Hallelujah, praise the Lord. Hallelujah, praise the Lord. Chima yue wakong, atesha do beya.